โอเคမင်္ဂလာပါသမစ်ကနေကြိုးဆိုပါရစေဒီနေ့ပြင်းပြင်းရှိတာနဲ့နာရူတိုပြန်ကြည့်ရင်အီတာချီကဂျီရာယာကိုကြောက်နေတဲ့အပိုင်းမှာတစ်ခုစဉ်းစားမိသွားပါတယ်ဘာလဲဆိုတော့အီတာချီနဲ့ဟိုကာကဲ9ယောက်ချရင်ဘယ်သူနိုင်မလဲဆိုတာပါ9ယောက်ပေါင်းနေတော့ပဲဟုတ်ပါမလဲတကောင်ချင်းစီကိုပြောတာပါဂျီရာယာမှာ stage မှုရှိတဲ့အတွက်အီတာချီရဲ့ကန်ဂျေဆူကမတိုးလို့ကြောက်တာမှန်ပေမဲ့ဟိုကာကဲတွေထဲမှာတော့ Fast နဲ့ Naruto ကလွှဲရင်အီတာချီရဲ့ကန်ဂျေဆူကိုကောင်တာနိုင်တဲ့သူမရှိပါဘူးရှေရှေဝေးဝေးတွေ intro ဝင်မနေပဲအစင်းလိုက်လေးစားလိုက်ပါမယ်ပထမဆုံး First ဟိုကာကဲဘာမှပြောစရာတော့မလိုပါဘူးအီတာချီရှုံးပါတယ် Second ဟိုကာကဲအီတာချီနဲ့ Second ဟိုကာကဲသာထိတိုက်ရင်စားရမယ်ဆိုတော်တော်လေးပျော်ဖို့ကောင်းတဲ့ battle ဖြစ်လာမှာပါဘာလို့လဲဆိုတော့တိုဘီရာမာကမွေးတဲ့ကဥချီယာတွေကိုပထွေးမုံမုံလာတဲ့ကောင်ပါဒီမှာဘသူနိုင်မလဲမပြောခင်တိုဘီရာမာရဲ့အမိုက်စားအရှိသွေးတွေကိုစမြုပ်ပြန်ပြောချင်ပါသေးတယ်ရှာရင်ကန်ကနင်ဂျေဆုနဲ့ထိုင်ဂျေဆုတွေရဲ့ movement ကိုဖန်နိုင်တဲ့အတွက်တိုဘီရာမာကအဲ့ဒါကိုကောင်တာဖို့ရှာရင်ကန်တော့လိုက်ဖက်လို့မရှားလောက်အောင်မြန်တဲ့ flying ranking ကိုတီထွင်ခဲ့ပါတယ်အဲ့ဒီဂျေဆုနဲ့ပဲမာသာရာရဲ့ညီကိုတန်နိုင်ခဲ့သလိုအဲ့ဒီဂျေဆုကြောင့်ပဲ fourth ဟိုကာကဲကကိုနိုဟာရဲ့ yellow flash ဆိုတဲ့ဂုံပုတ်ကိုရှားခဲ့ပါတယ်နောက်ပြီးရိုးရိုးကလုံးတွေကအတူလားအစ်စ်လားဆိုတာရှာရင်ကန်ကချာကာရာဖလိုးကိုကြည့်ပြီးခွဲနိုင်တဲ့အတွက်တိုဘီရာမာကချာကာရာတွေကိုပါ copy ထားတဲ့ Shadow Clone ဂျေဆုကိုထွင်လိုက်ပါတယ် Shadow Clone နဲ့လူအစ်စ်ကိုရှာရင်ကန်ရောဗျာကူကန်ရောမခွဲနိုင်ပါဘူးနာရူတိုကဒီတကွက်နဲ့ခံမန်းရအခက်ဆုံးနင်ဂျာဆိုတဲ့ဂုံပုတ်ကိုရှားခဲ့ပါတယ်ဒီကောင်တွေသားဖကောင်းစားသွားတဲ့နှစ်ကွက်ကိုတီထွင်ခဲ့သူဖြစ်တဲ့ဆိုတဲ့အချက်နဲ့တင် Second ဟိုကာကဲကတော်တော်ကြမ်းနေပါပြီနောက်ပြီးတော့ဥချီယာတွေက Fire Style ကိုသုံးတဲ့အတွက် Second ဟိုကာကဲကအဲ့ဒါကိုကောင်တာဖို့ Water Style ဂျိုဆုတွေအများကြီးကိုတီထွင်ခဲ့ပါတယ်ဥပမာ Water Wall လို့ပါလို့ဆိုမီးကိုပျော်ပျော်ကြီးကောင်တာလို့ရှားပါတယ်နောက်လေကြံပါသေးတယ်ကိုနိုဟာရဲ့ Forbidden ဂျိုဆုအများစုကသူထွင်ခဲ့တာပါတကယ်လို့သာတိုဘီရာမာကဥချီယာတွေအကြောင်းကိုသူတို့ထက်တောင်နှောကြည့်တဲ့သူမဟုတ်ရင်သူ့ရဲ့ skill တွေကအီတာချီကိုနိုင်ဖို့မသေးကြပါဘူးဒါပေမဲ့အီတာချီအတွက်ကန်ဆိုတာကတော့ Second ဟိုကာကဲကတခြားသူမဟုတ်ပဲတိုဘီရာမာစန်ဂျူဖြစ်နေပါတယ်အီတာချီက genius တယောက်ဆိုပေမဲ့တိုဘီရာမာက super genius ပါအဲ့ဒါကြောင့်ဒီပွဲမှာလည်းအီတာချီရှုံးပါတယ်နောက်တစ်ယောက်က Third ဟိုကာကဲ Third ဟိုကာကဲကကိုနိုဟာမှာရှိသမျှဂျုဆုအကုန်လုံးကိုတတ်တဲ့အပြင်ချာကာရာနေချာ၅မျိုးလုံးကိုသုံးနိုင်တဲ့အတွက် The Professor လို့တောင်ခေါ်ကြပါတယ်ဒါပေမဲ့လည်းအီတာချီရဲ့ဂန်ဂျစ်ဆုကိုရှောင်နိုင်နေဆိုရင်တော့မှဆူဆာနိုနဲ့မန်ဂဲကျိုရှာရင်ကန်ကိုရှင်နိုင်မှုဆိုတာမဖြစ်နိုင်ပါဘူးဒါကလည်းအဖိုးကြီးဖြစ်နေချိန်မှာမဟုတ်ပဲသူ့ရဲ့ prime စင်မှာကိုပြောတာပါဘာလို့လဲဆိုတော့ Third ဟိုကာကဲမှာတစ်ပည့်၃ယောက်ရှိပါတယ်အားလုံးသိတဲ့ legendary ဆန်နေထဲမှာ Orochimaru နဲ့ Jiraiya တို့နှစ်ယောက်လုံးကသူ့ထက်သာသွားပါတယ်အီတာချီက Orochimaru ထက်ကျန်လာအားလုံးအသိပါ Jiraiya တောင် stage မှုကြောင့်ဂန်ဂျစ်ဆုသုံးမရလို့ပါမဟုတ်ရင်နိုင်ပါတယ်ဒါကြောင့်ဒီပွဲကအီတာချီအတွက်လွယ်လွယ်တော့မဟုတ်ပေမဲ့ Third ဟိုကာကဲကိုနိုင်ပါလိမ့်မယ်ဆိုတော့ Fourth ဟိုကာကဲအလဲရောက်ပါပြီ Fourth grade ninja ဝါတဲ့က Komi form နဲ့သာဆိုရင်တော့ Fourth ဟိုကာကဲက AC နိုင်ပါတယ်ဒါပေမဲ့မျှတာသွားအောင်သူအသက်ရှင်နေတော့ကနေပဲရှင်ကြည့်ပါမယ် Yellow Flash လို့တောင်တင်စားရလောက်တဲ့ Shinobi War မှာအမြန်ဆုံးလူသားကိုနိုင်မို့ဆိုအီတာချီကဂန်ဂျစ်ဆုနဲ့ဖမ်းပြီးမှာကိုရှာမှာပါအဲ့လောက်မြန်နေတဲ့ကောင်ကအာမသေးရဆုနဲ့လည်းလောင်မှာမဟုတ်သလိုစူဆာနိုနဲ့ကောက်ရိုက်လို့လည်းမရှာပါဘူးဂန်ဂျစ်ဆုရဲမရအောင်လဲ Yellow Flash ဆိုတဲ့နာမည်ကအလကားရထားတာမဟုတ်ပါဘူးတေချာပေါက် Fourth ဟိုကာကဲကလွန်အောင်ရှောင်ပြီးရာဆန်ကန်နဲ့ထူလိုက်ပါလိမ့်မယ်အဲ့ဒါကြောင့်ဝင်တာက Fourth ဟိုကာကဲပါ9ယောက်မြောက် Fifth ဟိုကာကဲသူကတမ်းမာတဲ့ဒဏ်ရာအကုန်လုံးကိုဟီးနိုင်နေဆိုပေမဲ့အဲ့ဒါ limit ရှိပါတယ်သူ့မှာမန်ဂဲကျိုရှာရင်ကန်ရဲ့ဂန်ဂျစ်ဆုကိုကောင်တာနိုင်လောက်တဲ့နီးစနစ်မရှိသလိုစူဆာနိုရဲ့ ceiling weapon ကိုကောင်တာနိုင်လောက်တဲ့ဂျူဆုမျိုးလည်းမရှိပါဘူးသူလှုပ်တတ်တာဆိုလို့လက်သီးနဲ့လိုက်ထိုးပြီးကိုယ်တန်ရအလိုအလျောက်ကူတာလောက်ပဲရှိပါတယ်အဲ့လောက်နဲ့တော့အီတာချီကိုမနိုင်ပါဘူးဒီပွဲမှာဝင်တာကအီတာချီပါဆိုတော့နောက်တစ်ယောက်က Sith ဟိုကာကဲဒါကအဖြေပေါ်ပြီးသားပါကိုနိုဟာရဲ့အကျန်းဆုံးအဖွဲ့ဖြစ်တဲ့ Legendary Team 7ရဲ့ခေါင်းဆောင်နာမည်ကြားတာနဲ့တင်ရန်သူတွေဖိမ့်မိတ်တုံအောင်ကြောက်ရတဲ့ White Fang ရဲ့သားဂျုဆုပေါင်း1000ကျော်ကို copy ထားတဲ့ကိုနိုဟာရဲ့ copy ninja Sharingan no Kakashi ကအီတာချီနဲ့တွေ့တော့စက္ကန့်ပိုင်းအတွင်းကန်ဂျစ်ဆုရဲလျှောက်သွားပါတယ်ဒါက Kakashi ညံ့လို့မဟုတ်ပါဘူးအီတာချီကတော်လွန်နေတာပါဒါကြောင့်ဒီပွဲမှာအီတာချီသေးချပေါင်းနိုင်ပါတယ် Seventh ဟိုကာကဲဒါလည်းပြောနေစရာမလိုပါဘူးနာရူတိုကပေါ့ပေါ့ပပလေးနဲ့ကိုနိုင်ပါတယ်နောက်ပိုင်း form တွေမဟုတ်ပဲ stage မှု only နဲ့တော့အီတာချီရဲ့အာမတေယာဆုကိုရောဆူဆာနိုကိုရောရှင်ဖြုတ်နိုင်လောက်အောင်ကြံပါတယ် stage မှုကြောင့်ဂန်ဂျစ်ဆုကိုကောင်တာနိုင်တယ်လို့ဂျင်ချူရီကီတွေကိုဂန်ဂျစ်ဆုကအလုံးမဖြစ်ပါဘူးဘာလို့လဲဆိုတော့သူဂန်ဂျစ်ဆုမိတိုင်းဘိုက်ထဲအန်တွေဆွဲအီတာချီရဲ့ skill တွေကို outplay နိုင်ဖို့သူ့အတွက်အချိန်မလောက်ပါဘူးသူ့ plan မဆုံးခင်ချာကာရာကုန်ပြီးရှော့သွားပါလိမ့်မယ်ဒါကြောင့်ဝင်တာကအီတာချီပါဆိုတော့ဒီနေ့ဗီဒီယိုကဒီလောက်ပါပဲဒီဗီဒီယိုတစ်ပုတ်လုံးကကျွန်တော်အမြင်မို့တချို့သူတွေရဲ့အတွေးနဲ့မတူတာရှိကောင်းရှိပါလိမ့်မယ်အဲ့ဒါကြောင့် brother တို့အနေနဲ့ဒီထက်ကတပွဲပွဲမှာမတူတဲ့ outcome ရှိလိမ့်မယ်လို့ထင်ရင် comment မှာဆွေးနွေးသွားနိုင်
မှာဆွေးနွေးသွားနိုင်ပါတယ် Marvel နဲ့ DC ရဲ့ထွက်ထားသမျှ animated movie တွေကိုမြန်မာစာတန်းထိုးနဲ့ကြည့်ကျင်နေဆိုရင် The Mist ရဲ့ Miss ရဲ့ Telegram မှာတခါမကြမ်းရှိပါတယ်တသက်စာမမကြီးနဲ့တခါဝင်ထားလိုက်ရင်အသစ်ထွက်လာသမျှကားတိုင်းကိုလည်းစက်ကြည့်နိုင်အောင်ပါ Movie တွေအပြင် DC Animated Series တွေ Marvel Animated Series တွေနဲ့ Star Wars The Clone Wars တို့ကိုလည်းကြည့်နိုင်ပြီဖြစ်ပါတယ်မန်ပါဝင်ခြင်းလို့ဖြစ်ဖြစ်သိချင်တာရှိလို့ဖြစ်ဖြစ်ဆက်သွယ်ဖို့အတွက် link တွေကို description မှာရော comment မှာရောပေးထားပါတယ် Telegram ကနေလာမေးလို့ရှာပါတယ်ဒီနေ့အဖို့ Adios